ဟုတ်ကဲ့မင်္ဂလာပါရှင်ဒီနေ့တော့မုံလာဦးဖြူကိုတောက်စားကြမယ်နော်ရှားတက်တာလေးမဖြစ်အောင်တောက်ပြမှာဖြစ်ပါတယ်မုံလာဦးဖြူကိုခွန်ခွာပြီးတော့ခြေလေးနဲ့ချင်းနိုင်ပါတယ်ကဲမိမိမှာဒီလိုခြေမျိုးမရှိဘူးဆိုရင်တော့ဓာလေးနဲ့ပပလေးတွေလှီးပြီးတော့လည်းအသုံးပြုနိုင်ပါတယ်ရှင်ပိသားမုံလာဦးဖြူလေးကိုရေဆင်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာရှာလကရေကိုရေထဲကိုထည့်ပါတယ်ဘာလို့ရေဆင်ရလဲဆိုတော့မုံလာဦးဖြူမှာရှာတတအရသာရှိတယ်ပြီးတော့စိမ့်ရှည်ရှည်နှံရှိတယ်အဲ့ဒါကိုပျောက်ချင်တဲ့အတွက်ကြောင့်မလို့ဒီရှာလကရေထဲမှာစိမ့်ငင်းဖြစ်ပါတယ်ဒီမှာမကတော့၃နိုင်လောက်စိမ့်လိုက်ပါတယ်เนาะနေကင်းနဲ့စိမ့်ထားရဲဆိုရင်ညစာအတုပ်ကလေးကိုကိုကလည်းလည်းကူကူတောက်နိုင်တာပေါ့နော်ဒီသုံးနီးလေးကဝိတ်ချခြင်းသူတွေအတွက်လည်းအထူးဝင်သင်ရပါတယ်သုံးနိုင်ကြရင်ဆိုင်ပြီးတဲ့နောက်မှာတော့အမတို့တောက်တော့ရန်အတွက်ဒီမုံလာဦးဖြူလေးကိုရင်ညှိချမှာဖြစ်ပါတယ်ရင်ညစ်တဲ့အခါမှာရေကိုကုံအောင်ညှစ်ရမှာဖြစ်ပါတယ်။ရေမကုံရင်တုံးတဲ့အခါမှာရေရွှတ်ပတ်နေဖြစ်တတ်ပါတယ်နော်။အဲ့ဒါတော့သတိထားစေချင်ပါတယ်။ဒီဟာလေးကတော့ရေစိမ်ပြီးရလာတဲ့မုံလာအုပ်ဖြူလေးတွေပါ။အဲ့ဒါကိုစတုံးရင်ပြင်ဆင်ရမှာဖြစ်ပါတယ်။ချက်သွန်နီတလုံးပါနော်။ပပလီထားတယ်ပြီးတော့သူ့ရေစေးချပြီးတော့စကားမှာရေစစ်ထားတယ်ချက်သွန်နီပါနော်။မြေပဲတောင်းမှာနှစွန်ထဲပါတယ်မိမိကြိုက်နှစ်သက်တလောက်ထဲနိုင်ပါတယ်ဒီမှာမတော့မုံလာဦးဖြူကိုနှစ်ဥသုံးနာရတဲ့ကြောင့်မလို့မြေပဲတောင်းကိုလည်းနှစွန်ထဲပါတယ်နှစွန်နီးနီးရှိတဲ့ပဇွန်ညမုတ်ကိုလည်းထဲပါတယ်ကြက်သားမုတ်ထဲပါတယ်မကြိုက်ရင်ချိုမုတ်အသုံးပြုနိုင်ပါတယ်မြုပ်သီးမုတ်အနေငယ်ထဲပါတယ်မိမိစားနိုင်သလောက်အဆက်ကိုထည့်ပြီးတော့စားနိုင်ပါတယ်နော်ငံမြားကြီးပါငံမြားကြီးနှစွန်ထဲပါတယ်ကျက်သမြူစီချက်ထည့်ပါတယ်ကျက်သမြူစီချက်ကတော့လူတိုင်းချက်တတ်မယ်ထင်ပါတယ်ဒါကြောင့်မလို့မချက်ပြတော့ပါအောင်နော်မိမိကစားပါတပါးတည်းထည့်ပြီးတုတ်ချင်ရင်လည်းတုတ်လို့ရပါတယ်နော်ဒီမှာမကသေချာစနေမယ်နေပြီးမှအရသာမီးကြည့်ပြီးတော့လုံမစားထည့်ပါမယ်အငံတက်သည်လူကိုအနည်းရရှိပါတယ်နော်ဒါကြောင့်မလို့သွေးတိုးတွေပါအတွက်ကိုအငံလျှော့စားတာအကောင်းဆုံးပါပဲနော်မိုင်းတုတ်ကလေးကငံတက်နေနေလိုတဲ့အတွက်ကြောင့်မလို့စားလေးနေနေလေးထက်ထည့်ပါရယ်နော်တကယ်နေနေလေးပါပြီးရင်တော့သူ့ကိုဆက်တုံမယ်နော်အပေါ်ကနေပြီးတော့လော်ရားတဲ့နှမ်းစီနေငယ်ဥပ္ပါရယ်ကဲရွေးကိုကဒီမှာလည်းထဲတုတ်ချင်တယ်ဆိုလည်းရပါရယ်နော်ဒီမှာတော့အမကအပေါ်မှာလှဆင်လာခြင်းဖြစ်ပါတယ်ပြီးဆုံးသွားတဲ့မုံလာဦးဖြူတုံးလေးကိုမြုပ်သီးစိမ့်လေးကိုက်ပြီးတော့လေနေ့လည်နေကင်းအစာပြေလဲစားသုံးနိုင်ပါတယ်နော် Thank you ပါ